ซ่าชามရှိတော့ထမိတနာတော့ပဲစာအခုနစနောပြောသလိုစာစာစီစိတ်ကလေးစာတော့တဲ့တယ်ဆိုတော့ဘလုံးနဲ့မြန်မာနိုင်ငံဥမာရာကူမျိုးတို့မန္တလေးမျိုးတို့နေပြီးတော့တော့မှာတလားကိုဥမာ3သိန်းလောက်ရတယ်မနေ့စာစားတာကိုက3000လောက်မိသားစုတစ်ခုကိုတကယ်စားမယ်3000လောက်ကုန်တယ်ဆိုတော့လားစာတလားရတာတရက်စားဖို့တောင်မလောက်တော့ဖြစ်နေဆိုတော့ရက်30တွေ့အဲ့ဒါတရက်စားဖို့ကိုဘလုံးနေမလဲဒါနားလည်းရရခက်ဟိုင်အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေ့ကြိုဆိုလိုက်ပါတယ်ခင်ဗျာခုနေ့လေခင်းပါကတော့သတင်းတွေအများကြီးကိုကျွန်တော်ကြည့်ရမှာဖြစ်ပါတယ်เนาะဒီဒေါနာတောင်ကိုရောက်နေတဲ့ဒီမောင်စရက်စစ်ကြောင်းရဲ့အခြေအနေကိုလည်းကျွန်တော်တို့သိရမယ်နောက်ပြီးတော့သတင်းအများကြီးကျွန်တော်ကြည့်ရမှာဖြစ်ပါတယ်เนาะနောက်ဆုံးမှာတော့ကျွန်တော်တို့အထွေထွေကြိုင်ဖြစ်တဲ့ဒေါက်တာဆဆာရဲ့စကားပြောထားတဲ့ video file ကိုကြည့်ရမှာဖြစ်ပါတယ်เนาะအဲ့တော့သူကတော့အခုမြန်မာရှိတဲ့ဒီငတ်မုတ်ပေးရောက်နေတဲ့လူတွေအများကြီးပေါ့နော်ဒီကုံစင်းတို့ကြီးမြို့တော်လကောင်ဒီစစ်ဘေးကြောင့်တော်လကောင်ပေါ့နော်အဲ့လိုမျိုးဒီစားဖို့တောက်ဖို့ခက်ခဲတဲ့တွေတူလှုပ်ဆောင်နေတဲ့အရာတွေကျွန်တော်ကြည့်ရမှာဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်အရင်ဆုံးခစ်တစ်ကတင်ထားတဲ့သတင်းတိုလေးနှစ်ပုဒ်တစ်ချက်သွားကြည့်လိုက်အောင်နော်သတင်းတိုင်းတန်းရေဖြူမြို့နယ်မှာတိုက်ပွဲ3ချိန်ဖြစ်ပါပြီးအကြမ်းဖက်စစ်တပ်ကခလရ290တုံးတန်ရင်မူဘုံမူတန်းထစ်အောင်ပါဝင်စစ်သား49ဦးဟာပေသွားတယ်လို့ဒေါနာစစ်ကြောင်းကတာဝန်ရှိသူတို့ကပြပြပါရတယ်။ပြီးခဲ့တဲ့ဇွန်လ9ရက်နေ့ကရေဖြူမြို့နယ်တာယာမွန်ကျေးရွာနီးထိတွေ့တိုက်ပွဲအတွင်းမှာအကြမ်းဖက်စစ်ကောင်စီတပ်ဖက်ကဗိုလ်ဆင့်ရှိသူအပါဝင်9ဦးဟာပေသွားတာဖြစ်ပြီး6ဦးဟာထိခိုက်ဒဏ်ရာရှိခဲ့တာလည်းဖြစ်ပါတယ်။လာတူဇွန်လ17ရက်နေ့ကလည်းရေဖြူမြို့နယ်ရာဖြူကျေးရွာတဲ့ကိုရောက်ရှိနေတဲ့အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုတော်လိုင်းမဟာမိတ်ပူးပေါင်းတပ်ဖွဲ့ဝင်တွေကဒရုန်းနဲ့ပုံကျဲတိုက်ခိုက်ခဲ့ရမှာခလျာ293တရင်မူဘုံမူတန်းထည့်အောင်နဲ့စစ်သား3ဟာတည်သွားတာဖြစ်တယ်လို့လည်းသိရှိရပါတယ်။ဘုံမူတွေနော်။ဒါအပြင်ဇွန်လ17ရက်နေ့ကလည်းရေဖြူမြို့နယ်မြောက်ချောကျေးရွာနေဖြစ်ပွားတဲ့တိုက်ပွဲမှာတော့ဂျပန်စစ်တပ်ကဗိုလ်ကြီးအဆင့်ရှိသူတို့ပါဝင်38ဦးဟာတည်သွားတာဖြစ်ပြီးများပြားတဲ့ထိခိုက်ဒဏ်ရာရှိခဲ့လို့သိရှိရပါတယ်။အဲဒီတိုက်ပွဲတွေအတွင်းမှာအဂျပန်စစ်တပ်ကလက်လက်ကြီးနဲ့တိုက်ခတ်ခဲ့မှုကြောင့်တရားမွန်ကျေးရွာကနေရင်တလုံးပေါ်ကိုကြောက်ရောက်ပောက်ကွဲသွားခဲ့ပြီးခလေးငယ်နှစ်ဦးပါဝင်မိသားစုဝင်၄ဦးစလုံးဟာတေသွားခဲ့တယ်လို့လည်းသိရပါတယ်ရှင်။ရေဆက်တယ်နော်။မန္တလေးတိုင်းသတင်းတဘောကိုတင်ဆက်ပေးကြပါမယ်။မန္တလေးတိုင်းမရယာမြို့နယ်မှာဆက်ရရှမ်းမန်စစ်စီနေရတာကာလအတွင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်၁၆ဦးကိုဖမ်းဆီးရရှိပြီးလက်နက်၁၄ရက်ကိုတင်ဆက်ရရှိထားတယ်လို့တော်လိုင်းသတင်းမြစ်ကပြောပြပါရယ်။ဇွန်လ26ရက်ကလည်းဇွန်လ20ကာလစီတော့ပါတယ်နော်။နေတာကာလအတွင်းမှာပြုံးလင်ခဲပကပ္ဖနဲ့မတရားမြွနဲ့ပကပ္ဖတိုက်နယ်သုံးတို့ကရှမ်းမန်စစ်စင်ရေးကိုလက်တွဲညီညီဟန်ချက်ကြကြနဲ့မတရားမြွနဲ့အတွင်းထက်တောက်ရေးကိုပူပေါင်းရေးလှုပ်ဆောင်ခဲ့လို့လည်းသိရှိရပါတယ်။အဲဒီစစ်စင်ရေးဆောင်းမှုအတွင်းမှာစစ်တုံးပန်း16ဦးကိုဖမ်းဆီးရရှိခဲ့တာဖြစ်တယ်လို့လည်းသိရပါတယ်ရှင်။အဲလိုစစ်တုံးပန်းတွေဖမ်းဆီးရရှိခဲ့တယ်လို့လက်နက်တွေကိုလည်းတင်ဆက်ရမိထားတယ်လို့လည်းသိရပါတယ်။ဒါအပြင်စစ်ကူလာတဲ့စစ်ကြောင်းကိုမိုင်း16ကျင်းမိုင်းခွဲနိုင်ခဲ့တယ်လို့စစ်ကူက5စီးကိုလည်းဖျက်ထောက်နိုင်ခဲ့ပြီးကား4စီးကိုလည်းသိမ်းဆဲရပ်မိထားရလို့လည်းသိရပါတယ်ရှင်။ကဲဒါကတော့เนาะမရရမန်လီနီယမရရပေါ့နော်သူရဲ့တိုက်ပွဲသတင်းဖြစ်ပါတယ်เนาะကျွန်တော်နောက်ထပ်ပေါ့နော်ဒီမအောင်စရစစ်ကြောင်းကြီးတောင်ဒီဒေါနာတောင်ပေါ်မှာရောက်နေတယ်ပေါ့နော်အဲ့ဒါဘလို့ချင်းရှိတယ်ဆိုတာကိုဇွဲကိုအင်တာဗျူးမေးထားတဲ့ဟာလေးတစ်ချက်လောက်ကြည့်လာเนาะဟုတ်ရဲ့ခင်ဗျာအောင်စီရကောဂရီကိုဆားရောက်ပြီးတော့မှကျွန်တော်တို့ဟိုနှစ်ဖက်ထိတွေ့မှုတွေဖြစ်ကြတယ်ပေါ့နော်အောင်စီရစစ်ကြောင်းမထိုးလာခင်ကျွန်တော်တို့ကကွန်ကရစ်ကို90ရာခိုင်နှုန်းလောက်သိမ်းပိုက်ထားပြီးတော့မှကျွန်တော်တို့ဝိုင်းထားတဲ့အခြေအနေပေါ့အဲ့တော့အောင်စီယာကဒီနိုင်ငံတော်စစ်ဆိုးစစ်ဆင်မှုဆလာတဲ့အခါမှာအဲသူတို့ဘက်ကနေဒီဟောင်ဝေဇာတွေဒရုန်းတွေဒါလက်နက်ကြီးတွေပေါ်ပေါ်လောလောသုံးပြီးတော့မှဒါအမြင်ပြင်တက်အင်အားအလုံးရင်းနဲ့အဲချင်းမွင်းဝင်တဲ့သဘောပေါ့အဲ့မှာကျွန်တော်တို့ day 6ပေါ့6ရက်ထိကျွန်တော်တို့ခုခံကာကွယ်ခဲ့တယ်ကျွန်တော်တို့လက်နက်ခဲအားနေဝါတဲ့အခါမှာတော့ကျွန်တော်တို့မြို့ကိုပြန်ပေးလိုက်ရတယ်ပေါ့အဲ့တော့တိုက်ပွဲတွင်နှစ်ဖက်တီတွေ့မှုကတော့ရန်သူဘက်ကတော့ကျွန်တော်တို့ကထိုးစစ်ဆင်မယ်ဆိုတော့တိလို့ခံစစ်စီးပြင်ပြီးတော့မှပြစ်ခတ်နေနေတဲ့အတွက်ကြောင့်မို့ထိုးစစ်ဆင်တဲ့သူတွေကတော့ဒါထိခိုက်သေးဆုံးမှုများတာတော့သမတာပဲပေါ့အဲ့တော့ရန်သူဘက်ကတော့ကျွန်တော်တို့ဆွဲတဲ့ဟိုကျွန်တော်တို့ခံစစ်စီးအပြင်ကနေဆွဲမိုက်တိုက်မိုင်းနေကာထားတဲ့အတွက်ကြောင့်မို့အဲ့ဒီမိုင်းတော်ထဲမှာပဲသူတို့တော်တော်တည်ကြည်တယ်ပေါ့အဲကိုဘက်ကတော့တိုက်ပွဲကျွန်တော်တို့ဒါလေးလကွဲမြို့ကိုထိန်ပြီးတော့မှဒါအောင်စရစစ်ကြောင်းနဲ့6ရက်တာတိုက်ပွဲအတွင်းမှာကျွန်တော်တို့ဘက်ကတော့9ရက်ကြာဆုံးပြီးတော့မှထိခိုက်ဒဏ်ရာကတော့ဒါ40 50လောက်ရှိသွားပါတယ်ဘောနော်ရန်သူဘက်ကတော့အင်အား800နီးပါးထိုးစစ်ဆင်တယ်လို့တော့ကြားတာပဲဗျကျွန်တော်တို့လည်းတိကျတော့လိုက်မြည်ထားတော့မသိဘူးဒါပဲသူတို့နောက်ဆုံးစီရီယံဝင်လာတဲ့လူ
ဟိုဟာပြောတာကတော့300ချောချောလောက်ပဲကျန်တော့တယ်လို့တော့ဖြစ်ရမှာတော့ပဲကျန်တော့တယ်ဟိုအောင်ရစစ်ကြောင်းကတော့အခုလက်ရှိဒေါနာတောင်ကျော်ပုံမှာပဲရှိနေပါတယ်ဟုတ်အဲသူတို့လည်းထိုးစစ်စင်နေတယ်ပေါ့အဲ့ဒါကိုကော်ပိုရာစစ်ကြောင်းအဘွေတဘဦးဆောင်ပြီးတော့မှကုလန်ကာကွယ်စစ်လုပ်နေပါတာကျွန်တော်သိရသလောက်တော့ပါကဲဒါကတော့နော်ဒီဒေါနာစစ်တောင်းဒေါနာတောင်းမှာရှိနေတဲ့ဒီမောင်စရာစစ်ကြောင်းရဲ့အခြေအနေဖြစ်ပါတယ်နော်အဲ့ဒီကဒီစီရီယံဝင်လာတဲ့ရဲတပ်သားတွေကပြောတဲ့စကားလေးတစ်ချက်လောက်ထားအောင်ကြည့်အောင်နော်အဲ့လိုထိုးပေါက်ဖို့ကဘယ်လောက်လဲခံမှန်းထားတော့သူတို့ပြောထားတာပါလေဟိုဒလားလောင်းနဲ့အပေါက်ပေါ်လေအပေါက်အဲ့လိုဖောက်မယ်ပေါ့အတော်ပြန်ဒီခီးကိုပါလေ56ကုန်အဲ့ကောင်ပို့ပေးထားရဲ့တဲ့အဲ့လိုလိုပြောထားတယ်သူပြောတလားကျွန်တော်တို့အမေနောက်ဝန်ကြီးကဘာလို့မှမထူးခြားတော့ဘူးအဲ့လိုတော့ကျွန်တော်ကိုရှယ်ကျွေးအထင်ပါကျွန်တော်တို့ကဘောမော့ပြန်ပို့တော့အဲ့ကျွန်တော်ဒီနေ့မြောက်တိုင်ပြီးတော့ထွက်ပြီးစီရင်တော့အမဘဲတခါတိုင်ရရတဲ့လူကြီးဟိုခြေောက်ပြတ်သွားတဲ့လူကြီးကဒီရွှေချမင်းဖုံးကြီးမှာဖုံးကြောင်းနေမှာပဲလားစုတာရင်တော့ဆိုပြီးတော့နာမည်စင်းရင်ဘာဘာဟိုတနတ်ဘလိုဘလိုအတားစအကုန်လုံးလာလိုက်လုပ်ပြီးမှဆက်တကဆက်နစ်သူစေယုံပူတာအဒီယိုပူတာဆိုတော့ဒီကိုနဲ့သူနဲ့ကဒီနဲ့ဟိုပြောမှဆိုလို့ရှိရင်ဟိုအလန်ရင်နဲ့တွေ့မှဆိုအလန်နှစ်ဆလောက်กว่าသူပြောနေအောင်ကြားနေတာဟောပြီးတော့ဒရုန်းဖွဲရလဲကျွန်တော်နားမှာပဲရှိဟောဝန်တန်နီပစ်တာလဲကျွန်တော်နားမှာပဲရှိကျွန်တော်တို့ကဝန်တန်နီအမြောက်တက်ထဲမှာပါကျွန်တော်ကဒီအောင်စရာစစ်ကြောင်းကြီးစပြီးတော့စပြီးထိုးတော့ကျွန်တော်တို့ကတော့ထိတ်ဆုံးပါကျွန်တော်တို့အဲ132တရင်ကတော့ထိတ်ဆုံးမှတက်ပြနေရတယ်။အဲဒါကျွန်တော်တကယ်ချင်းကသူကဟိုတရင်ဟိုသူကစစ်ဟိုပါဟိုစစ်ကြောင်းတစ်စစ်ကြောင်းနှစ်ခွဲလိုက်။သူတို့ကစစ်ကြောင်းတစ်မှာ UNC ဦးစီးတယ်စစ်ကြောင်းတစ်မှာ။ကျွန်တော်တို့ကဒီဘုံမှုဘုံစီးရယ်စစ်ကြောင်းနှစ်မှာ။ဟိုသူတို့ကြတော့အကဲကြီးဘုံမှုပါအဲ့လိုတရင်တော့စုံသွားလို့ရှိရင်အကဲကြီးဘုံမှုအကုန်လုံးတောက်လျှောက်ပါနော်။အခုဟိုအရန်နေလဲပါတယ်လမ်းပြလေးရောပေါ့။အဲ့လိုပါတယ်အဲ့လိုနဲ့တင်းစုံလိုက်တော့အဲ့လိုမျိုးစုံမစုံဘူးဆိုလို့ရှိရင်သူတို့တစ်ဖက်ကိုတစ်ဖက်ကကွဲတယ်ခါကြိုင်နေ၄-၅ရက်မတွေ့အောင်ခါကြိုင်နေ၄-၅ရက်၃-၅ရက်လောက်အဲ့လိုမတွေ့အောင်အဲ့လိုကျွန်တော်တို့ကတော့ရှေ့ဆုံးမှာတက်တိုက်နေရတာဆိုတော့ဟိုနောက်ကဟိုအပြန်လည်းတိတ်မကြအောင်ဒေါနာတောင်ကိုစပြီးတော့ထိုးရဲကကျွန်တော်ဆရာကြီးကြီးအဲ့ကျွန်တော်တန်ငယ်ကြီးနေသေးသွားတယ်ကျွန်တော်လည်းရှင်းဆုံးပြောတာတန်ငယ်ကြီးနေသေးသွားပြီအဲ့လိုဆိုကျွန်တော်ဘာမှလုပ်ပြီးတက်တာမဟုတ်ဘူးကျွန်တော်ဘေးနားအဲ့လိုမျိုးထိုင်ကြည့်ပြီးကျွန်တော်ကအဲ့လိုတော်လာရတလိမ့်နေထွက်အဲ့တခါကြရတော့ဟိုဘူရီရရှိတယ်တပ်သားတွေကိုခေါ်သွားကျွန်တော်ခမင်းဝေကြပါတယ်အဖြစ်စင်ရဆိုလို့ရှိလို့ရှင်ဟိုစစ်တိုက်တယ်ဆိုတာအဖွဲ့စည်းနဲ့တိုက်ရတာအဖွဲ့စည်းနဲ့ဒီကနေဟိုဘေးကနေဟိုပြည်ရမယ်အဲဟိုပြောမယ်လို့ရှင်ဒီ AM7 နဲ့ထောက်ရမယ်ဘီဒီယာနဲ့ထောက်ရမယ်ရှင်မှတက်တိုက်တယ်လူကဥစ္စာပဲပြစ်တက်တက်ပဲဆိုတာရှိတယ်ဟိုဒီတိုင်းသွားယူခိုးကြောင်ခိုးဝဲဟိုခြံစည်းသွားဖောက်ဒီခြံစည်းသွားဖောက်ဆိုတော့ဟိုကစနိုက်ပါနဲ့တခြားတဲ့ပိတ်ပစ်ချရတော့အမကလေးရခါရသူကလည်းကလေးကိုခေါ်ပါလိမ့်မယ်ကျွန်တော်ကတော့မလိုက်ပါဘူးတားရပါကျွန်တော်တကယ်ချင်းဘေးလမ်းမသွားနဲ့ပေါ့ဒါအခုဆိုတန်ရင်မှခြေတော့ပြတ်နေတဲ့ကောင်လည်းရှိကဲဒါကတော့နော်မောင်ဆက်စစ်ကြောင်းနဲ့လင်းဝင်လာတဲ့လူနည်းအောင်ပြောတဲ့စကားပဲဖြစ်ပါတယ်နော်အဲ့တော့မောင်ဆက်စစ်ကြောင်းတော့အခြေအနေမကောင်းပါဘူးနော်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ဒီမြမပီရဲ့ဒီစားနိုင်ခါနဲ့အခက်ခဲနဲ့ပတ်သက်ပြီးတော့နော်ဒီဒါဆစားဖြည့်ရှင်းဖို့ပေါ့နော်ဒီအင်္ဂလန်ကိုရောက်နေတယ်အဲ့ဒီမှာသူဘာတွေလောက်လဲဘာတွေပြောလဲဆိုတစ်ချက်တော့သွားကြည့်လာအောင်နော်ဟိုပါချာဆိုတာကတစ်ဖက်ကပြောမယ်ဆိုရင်ပါအမျိုးမျိုးရှိတယ်မတူညီတဲ့ပါအမျိုးမျိုးကတိခွာပါတောင်ဇလပါနေ့စီပါအစစစ်တဖြစ်ပါနော်ပါအမျိုးစုကယာနဲ့ချီပြီးတော့မြန်မာနိုင်ငံမှာလူမျိုးပေါက်ဆိုရှိတယ်အဲ့ဒါမြန်မာနိုင်ငံအလားဖြစ်တယ်စစ်ကောင်စီကကြောက်ရွံ့နေတာကပါလဲဆိုရင်ကျွန်တော်စီလုံးချင်းကိုစစ်ကောက်စစ်ကကြောက်ကြောက်နေတယ်။ကျွန်တော်တို့ရဲ့ငင်ငုတ်ချင်းကိုစစ်ကောက်စစ်ကထိလာတယ်။ကျွန်တော်အမိမဆိုပြီးတော့ဒီနေ့မြန်မာနိုင်ငံတနင်္ဂနွေလို့အတိုက်အတာပဲဖြစ်ဖြစ်ချီပင်နဲ့တပင်နဲ့လို့အတိုက်အတာပဲဖြစ်ဖြစ်ကြည့်မယ်ဆိုရင်ဒီနေ့လောက်ကျွန်တော်တို့ချင်းလူမျိုးတွေစူးစိတာကိုနိုင်ငံကြီးအရာကျွန်တော်မတွေးဖူးသိမ်းဘူးလို့ပြောရတော့ကျွန်တော်မှားမယ်လို့မသိဘူးတနင်္ဂနွေလို့အတိုက်အတာနဲ့ကြည့်မယ်ဆိုရင်ကချင်းကရင်ချင်းမိုးရခိုင်ဆရာပမာဒီလောက်စူးစိတဲ့အမျိုးသားငင်ငူရေးနော်ကိုတွေးဖူးချတလားတော့ကျွန်တော်က
ကျွန်တော်မြင်မှာဆိုတော့ဒီနေ့ကျွန်တော်ရဲ့အခုကတော့ကျွန်တော်တို့မျက်စိစိတ်မှာကိုဝတာကိုတွေ့နေရတယ်ဆိုတော့ဘလို့ပဲဖြစ်ဖြစ်ပြောချင်တာတို့ဒီပြဿနာလေးတွေကတော့တချို့တနေရာမှာချိပိနေတာမကဘူးเนาะရခိုင်ပိနေတာမကဘူးချင်းရခိုင်ရှာမွန်ပေါ့နော်ဥမာကချင်ကရင်ကရင်နေအကိုလို့နေမှာဒီပြဿနာလေးတွေကတော့ဘလို့ပဲဖြစ်ဖြစ်ခုကရှိနေကြပါတယ်ဒါကတော့တစ်ဖက်ကပြောမယ်ဆိုရင် community မှာဖြစ်တဲ့ပြဿနာကတော့ community မှာတော့ဖြစ်စီရမှာdata အတွင်းမှာရှိတဲ့ပြဿနာကတော့အဲ့ဒီ data မှာကိုယ်စွန်းသွားဖြည့်ဆည်းရပါလိမ့်မယ်။ binary မှာဖြစ်တဲ့ပြဿနာကအဲ့ဒီ binary ထက်မှာသွားဖြည့်ဆည်းရပါလိမ့်မယ်။အဲ့ဒါရှိကိုကျွန်တော်ကဒီဖက် binary ဆုအထစ်ကိုယူလာပြီးမှ binary ဆုစိတ်ထားမှာရှိတဲ့ဥစ္စာကိုသွားရောထွေးဖို့ကတော့ဟိုဘယ်လိုပြောမလဲ။ဟိုမကောက်ဘူးပေါ့နော်ကျွန်တော်မြင်မှာဆိုအဲ့လိုတော့မဖြစ်သေးဘူး။ဥမာမေတ္တာဆုမှာဖြစ်တဲ့ပြဿနာမေတ္တာဆုမှာဖြည့်ဆည်းရမှာ။ရက်ကွက်မှာဖြစ်တဲ့ပြဿနာရက်ကွက်မှာဖြစ်စီရမှာဆိုတော့ရက်ကွက်တစ်ခုမှာဖြစ်နေတဲ့ပြဿနာကိုဒီဖက် national politics မှာသွားထက်တွင်းနေတော့တာတွေကတော့မကောင်းဘူးလို့ထင်တယ်ဒါလည်း federal democracy စာချေစာနှုတ်လည်းအဲ့လိုမဟုတ်ဘူး federal democracy ဆိုတာကဘာလဲဆိုရင်အစိုးရကိုလူထုနဲ့အနည်းဆုံးမှထားမယ်ဆိုတာတကယ်တော့ပြောမယ်ဆိုရင်ဆိုတော့လူချင်းပြည်သူလူထုနဲ့အနည်းဆုံးမှနေတဲ့အဖွဲ့အစည်းကဘယ်သူလဲဆိုတော့အဲ့ဒီလူထုနဲ့အနည်းဆုံးမှရှိနေတဲ့เนาะဒီအဖွဲ့အစည်းတွေကရက်ွက်အုပ်ချုပ်ရေးပဲဖြစ်ဖြစ်ဒေတာအုပ်ချုပ်ရေးပဲဖြစ်ဖြစ်အဲ့ဒါကိုကျွန်တော်လေ့စားဖို့တော့လိုပါတယ်။ထုံနေတူပဲကျွန်တော်ပြည်ထောင်စုအစိုးရကဖန်ဒရယ်အစိုးရပုံစံကချိပိနေမှာဖြစ်တဲ့ပြဿနာအပေါ်မှာကျွန်တို့ကဟိုမှာပြဿနာအသေးပဲဖြစ်ဖြစ်ပေါ့เนาะကျွန်တို့ဟာအဲ့ဒီဒေတာခါတက်ဆိုင်ရအဖွဲ့စီဒီနဲ့ကိုကဝိုင်းဝန်းပြီးတော့ဖြစ်စီရပါလိမ့်မယ်။ဒါပေမဲ့ပြောချင်တာကတော့ဒီပြဿနာဒီအလုပ်ကတော့ကျွန်တော်ကကြော်လှွားပါလိမ့်မယ်။ကြော်လှွားဖို့လဲရှိပါတယ်။ကြော်လှွားရလဲကြော်လှွားချစ်ပီတူလူထုကဒီပြဿနာကိုစီဒီဖြစ်စီဒီဖြစ်လဲတရားမှတရားချစ်ပီတူလူထုကဒီပြဿနာကိုဖြည့်ရှိနိုင်တယ်လို့ဆိုတာကျွန်တော်တရားမှတရားယူချင်တယ်မြန်မာပြည်သူလူထု54ယောက်မှာ48ယောက်ကစီရနုပမောင်းမှာရောက်သွားပြီ။ဘုရုကစာတိတ်ကဘုရုက3000ကျော်ပေါ့အခုကဆိုတသိန်းကျော်ဆိုတော့ဒီ inflation လို့ခေါ်တဲ့ဈေးနှုတ်ကဘလောက်လောက်တက်တယ်လဲဆိုရင်တိုးစား4စားလောက်တက်သွားတာကိုတွေ့ရတယ်။ခုဆိုတော့တာပေါင်း4တာတိုးတာကျော်ကပုံမဲ့အိမ်မဲ့ဖြစ်သွားပြီ။ကျေတုံးတန်းကျော်ပြန်ဆိုတော့ဒုက္ခတဲ့ဖြစ်သွားတယ်ပြောချင်တာကတော့မြန်မာလူဥယျင်54တန်းမှာတုံးတန်းဆိုတော့54ယောက်ရှိတဲ့နေရာတိုင်းမှာ4ယောက်နိပါကအိမ်မရှိတော့အဲ့လိုနားလဲပေါ်ကြည့်တယ်ဒါအပြည့်အခုဆိုရင်တော့ဖရာကျောင်းစာတီကျောင်းလူနေအိမ်အပဝင်သူတပြည့်စကိုင်းမှာဆိုရင်တော့အခုအားလုံးကိုကြည့်မယ်ဆိုချုံကိုတနိုင်ငံလို့ဆိုရင်9000ကျော်ကသူတို့မိရှုဖြတ်စီလိုက်အမဖူးကြီးကြောင်းလည်းပါတယ်ဘုရားကြောင်းလည်းပါတယ်စာတိကြောင်းလည်းပါတယ်စေုပ်စိတ်ကပါတယ်နိုင်ငံတကာဖက်ကိုကြည့်မယ်ဆိုရင်လည်းသူတို့ဒီအခုဘယ်လိုလုပ်နေတယ်လဲဆိုရင်မြန်မာနိုင်ငံကိုတို့ကူညီချစ်ကြတယ်ဒါပေမဲ့တကယ်ကိုကူညီတော့မယ်ဆိုရင်သူတို့ကလာကြောက်နှစ်ခုတစ်ခုပဲရှိတယ်တစ်ခုကတော့ရာကိုကနေပြီးတော့ကူညီတဲ့လာကြောက်ပေါ့ဒါကပြောမယ်ဆိုရင်ကုလသမဂ္ဂလာကြောက်ဆိုတော့ဒီလာချောက်ကိုကြည့်မယ်ဆိုရင်သူတို့ဒီဘာကိုတွေ့ရတယ်လဲဆိုတော့ဒီစစ်ကောင်စီရဲ့ framework လို့ခေါ်မှာပေါ့နော်စစ်ကောင်စီကလှုပ်ထတဲ့ဘောင်အတွင်းမှာလှုပ်လို့ရမှာအခုစစ်ကောင်စီကလှုပ်နေတာလှုပ်နေတာတခုပဲရှိတယ် visa နဲ့ visa ပဲသူတို့ပိတ်နိုင်တယ်နိုင်ငံတကာရဲ့မြန်မာနိုင်ငံကိုသွားမဲ့လူတွေ visa ကိုပဲထိုးပိတ်နိုင်တယ်ဂျာတာဘာတခုမှဝါဆောင်မပိတ်နိုင်ဘူးဂျာမာယောဝါဆောင်မလို့မပိတ်နိုင်ဘူးပညာရေးဝါဆောင်မလို့မပိတ်နိုင်ဘူးလူတားစာနဲ့လည်းမပိတ်နိုင်ဘူးဆိုတော့ဘာတစ်ခုမှကိုခုကမြန်မာနိုင်ငံတစ်ခုလုံးကိုကြည့်မယ်ဆိုရင်ဆစ်စစ်တာပေါ့နော်ဆစ်စစ်တာခွဲ့ဒီနေ့အထိဆိုတော့ဆစ်စစ်ကုတ်တာနိပစားရှာမရှိတော့သမီးတနာလောက်ပဲစားအခုနကစတော့ပြောသလိုစားစားစီစိတ်ကလေးစားလောက်တဲတယ်ဆိုတော့ဘလုံးနဲ့မြန်မာနိုင်ငံဥမာရာကူမျိုးတို့မန္တလေးမျိုးတို့နေပြည်တော်တော့ပါတလားကိုဥမာ3သိန်းလောက်ရတယ်
မနေ့စာဆောင်တာကိုက2000လောက်မိသားစုတစ်ခုကိုတကယ်စားမယ်2000လောက်ကုန်နေဆိုတော့လာစာတလာရတာတရေစားဖို့တော့မလောက်တော့ဖြစ်နေဆိုတော့ရေ30တွေ့အဲ့ဒါတရေစားဖို့ကိုဘလို့နေမလဲဒါနားလည်းရရခက်နည်းနည်းပြပြတော့နောက်ပြဆိုပြီးတော့ပြောမယ်ဆိုရင်ဆက်ရှိတာကစားရှာမရှိဘူးเนาะစကုတ်တနေပါပေါ့လောလောဆယ်ဆိုတော့နိုင်ငံတကာကကူငီအကူငီတောင်းနေကျွန်တော်တောင်းနေဥမာအမေရိကန်နိုင်ငံမှာ Burma at NDA ဆိုတာဟာလည်းဥပဒေဖြစ်နေပြန်ထားတယ်ဒါကိုပြန်ထားနိုင်ဖို့လဲကျွန်တော်ကိုစုညာစုစစ်တမလုပ်ခဲ့တယ်နောက်ွယ်ပါတကယ်တော့သူတို့ပြင်ရမယ့်အခါမှာဆိုရင်လည်းအခုနအကြဖက်စစ်ကောင်စီကဆွဲထားတဲ့ framework မှာနိုင်ငံတကာအကူအညီကသွားနေတာကိုတွေ့ရတော့တော်တော်များများပေါ့နော်ဒါကြောင့်မလို့ကျွန်တော်ရဲ့အဓိကဒီနှစ်ခရီးစီကဘာကိုပြောတယ်လဲဆိုရင်တော့two prongs approach လို့ခေါ်တယ်နှစ်ဖက်စလို့ကိုကူညီပါဆိုတာအတူချုံနဲ့ပြောမယ်ဆိုရင်အခုကလက်တွဲကိုမကြတော့ဘူးဆိုပါဆိုအခုကဒီလွတ်မြောက်နေမယ်လို့ခေါ်မယ်ကျွန်တော်ရဲ့ထိချိုးနေနေမယ်ကစစ်ကောင်စီကခုဆိုရင်မြန်မာနိုင်ငံရဲ့20ခိုင်နှုတ်တော်မှတကယ်တော့သူတို့ရာကိုမန္တလေးနေပြည်တော်နဲ့တခြားဒီမြို့တွေကလွတ်လို့သူတို့မှမထိတ်ချုံတော့ဆိုတော့မြန်မာနိုင်ငံရဲ့ပထူရဲ့အနေထားရဲ့80ခိုင်နှုတ်ကျော်ဟာလူထုကထိတ်ချုံပြီဆိုတော့အဲ့ဒီလူထုစီကိုအကူအညီကမရဖို့ဖြစ်နေဘယ်တော့အခုကဒီထိတ်ချုံနေမယ့်80ကျော်မှာနိုင်ငံတကာကသွားဖို့ကအချားဖက်စစ်ကောက်စီကခုမပြုဘူးတဆစ်စီနေမယ်ဒါပြည်သူတွေနားလည်ဖို့လို့ဥမာဆိုတော့ဆိုရာကိုကနေပြီးတော့နိုင်ငံတကာဖွဲ့စည်းကချစ်ပြည်နယ်ကိုကူညီလာပေးမယ်ဆိုရင်ခွင့်မပြုတော့အဲ့ဒီဖွဲ့စည်းကခွင့်ပြုချက်ပဲနဲ့ချေတောင်းရမလဲမသိဘူးနေပြည်တော်ကမကြိုက်မတော်နဲ့ဖြားလိဖြားပေါ့နော်စစ်ကောင်စီမှာရဲစဲချချုပ်တဲ့ဖြားလိဖြားစီတယ်စေဝါတွေဖြားထားတယ်စာစားစီတွေဖြားထားတယ်ကွန်မြူနီကေးရှင်းတွေဖြားထားဆိုတော့ဒါတွေအားလုံးကိုကြည့်မယ်ဆိုရင်ကျော်တို့ဟာနိုင်ငံတကာကအကူအညီကိုပေးရမယ့်အခါမှာအခုနလိုစစ်ကောင်စီဖက်က framework ကိုတွားနေတဲ့အကူအညီရှိတယ်လို့အခုဆိုတော့လွဲ့မြောင်းနေမိဒီမှာတွားမဲ့အဲ့ဒီ85ရဲ့ရာခိုင်နှိုးလောက်လွဲ့မြောင်းနေမိရှိပိတာနေရာမှာတွားမဲ့ဥပမာ NUG မှာတစ်စက်တိုင်းတားလဲနဲ့ကိုင်းနေမှာတစ်စက် ERO NUG เนาะပြီးမှာကျွန်တို့ဒီပါလဲ CSO เนาะ private sector အဲ့ဒီဖက်မှာတွားတဲ့လာကြောင်းဟာကျွန်တော်ဖောက်ဖို့လိုတယ်အဲ့ဒါကိုကျွန်တော်အနေနဲ့ကတော့အဲ့ဒါကိုမရရအောင်ကိုတော့ကျွန်တော်ဝစီဌာနအနေနဲ့ကတော့ကိုစွညာစုစစ်တမြနိုင်ငံတကာဘယ်နိုင်ငံမဆိုဘယ်ဖွဲ့စည်းမဆိုအဲ့လားเจ้าနှစ်เจ้าကိုမတွိုက်တော့ဘလို့နဲ့မှနိုင်ငံတကာအကူအညီဒီလိုအားနေတဲ့ဘီတူလူထုစီကိုရောက်ဖို့ဆိုတာတော့ပြောဖို့မလိုတော့ဘူးလေမရှိတော့ကျွန်တော်ကမိရှိကိုပြချွားမယ်ဆိုပြီးတော့ဆိုတော့ဒီ two pros ကိုတွားမယ်စစ်ကောင်စီလာချောင်းဖောက်ထားတဲ့ဥစ္စာကိုတွားနေတာကိုရတာပါလို့ကျွန်တော်မပြောဘူးနော်မပြောခန္ဓာကိုယ်ကလက်နှစ်ဖက်ရှိတယ်လို့လက်တစ်ဖက်ကလည်းဒီဖက်ကိုလှုပ်လက်တစ်ဖက်ကလည်းဒီဖက်ကိုလှုပ်လက်တွေ့ကြရမယ်စစ်ကောင်စီဖက်ကတွားတာကအဲ့ဒီ25ရာခိုင်နှုတ်သို့မဟုတ်20ရာခိုင်နှုတ်သူတို့ထိချုံနေတဲ့နယ်မြေကိုတွားရမယ်ဒါမှမဟုတ်ကျွန်တော်ထိချုံတဲ့နယ်မြေမှာစစ်ကောင်စီကဥပမာပြောမယ်ဆိုရင် NUG ရဲ့ framework နဲ့ERO ရဲ့ framework နဲ့ကျွန်တော်ဒီဒေါ်လာရဆွေတဲ့ framework ကကျွန်တော်ရစ်ကောက်စီရဲ့ framework နဲ့ဤတပတ်တက်ဖြစ်တယ်လွန်လာဖြစ်တယ်လုံးဝမတူဘူးဆိုတော့အဲ့ဒီ framework နှစ်ခုအောက်မှာနိုင်ငံတကာအကူအညီကတွားမှဆိုတော့ကြမိုင်းဝါဆောင်မှုပေးနိုင်မယ်ပြည်ငယ်ဝါဆောင်မှုပေးနိုင်မယ် local governance တွေဖွဲ့စည်းနိုင်မယ်ပြည်နယ်အစိုးရတွေဖွဲ့စည်းနိုင်မယ်ပြည်ထောင်စုအစိုးရလည်းဒီထက်အကောင့်တဲ့strategic governance ကဖြစ်လာမှာဖြစ်တာပေါ့ဒါမှမဟုတ်ပဲနဲ့ကကျွန်တော်ဘလုံးနဲ့နိုင်ငံတကာဟာလဲကျွန်တော်ကိုဒီလောက်ခက်ခဲတဲ့အချိန်မှာကျွန်တော်ကိုเนาะအခုနအဲ့ဒီ two bros ကိုမတွားပဲနဲ့လာချောက်တခုစစ်ကောင်စီ framework ကိုပဲတွားပြီးမှအဲ့လိုပြောနေလေနိုင်ငံတကာတွေလည်းမှားပါလိမ့်မယ်တမိုက်မှာသူတို့မှားပါလိမ့်မယ်နိုင်ငံတကာဖွဲ့စည်းတွေနဲ့ကျွန်တော်တွေကတော့ competition မဖြစ်ဘူးမဟာဗျူဟာအရ competition မရှိဘူးဒါပေမဲ့လဲကျွန်တော်ဒီမဟာဗျူဟာအရကျွန်တော်ဒီ cooperation ရှိရမယ်မဟာဗျူဟာအရကျွန်တော်ဒီဘယ်လိုပြောမလဲဒီ strategic
complementary ပေါ့နော်တစ်ခုနဲ့တစ်ခုက complementary ဖြစ်နေရမယ် collaborate ဖြစ်နေရမယ် cooperation ဖြစ်နေရမယ်ဆိုတော့ပြောချိုးရမယ်ဆိုရင်တော့နိုင်ငံတကာဟာလည်းအကူအညီပြည်သူလူထုရတာကိုမြင်ချင်တယ်ကျွန်တော်ကလည်းမြင်ချင်တယ်မမြင်ချင်တာကရှိကောင်းစီတစ်ခုပဲဖြစ်ရှိတယ်ဒါကြောင့်မလို့အဲ့ဒီကျွန်တော်တူညီတဲ့ value တာဖို့ကိုကျွန်တော်ကြည့်ပြီးမှနိုင်ငံတကာနဲ့ကျွန်တော်တွားနိုင်ဖို့အရေးကြီးတဲ့အကြောင်းကိုဒီခီးစီမှာကျွန်တော်ကတော့ကိုယ်ဆုညာဆုစစ်တမဒီနိုင်ငံနဲ့ဒီကုလသမဂ္ဂနဲ့ဒီBP ဆိုင်ရာဖွဲ့စည်းတရားလို့ကိုကျွန်တော်ကပြောနိုင်ဖို့ဆိုပြီးမှကိုဆုညာဆုစစ်တမတော့ပြစ်ထားပါတယ်ကျေးဇူးပါဟုတ်ကဲ့ဒါတော့ဒေါက်တာဆဆာရဲ့ဒီမြန်မာပြည်ရဲ့ဒီခက်ခဲနေတဲ့ဒီစာဝတ်နေရေးဆိုတာပေါ့နော်သူဖြည့်ရှင်းဖို့ပေါ့နော်အင်္ဂလိပ်နိုင်ငံရောက်ရှိနေတာဖြစ်ပါတယ်နော်ဟုတ်ကဲ့ပြီးတော့စာဆုံးကြည့်ပြီးတော့အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်မှနောက်ထပ်ပြီးတော့ဒီပုံစံကြောင့်ပြန်တွေ့ကြမှာနော်